ါရှင်တန်လင်းခတ်သတင်းဌာနရဲ့တပတ်အတွင်းကမ္ဘာတစ်ဝှမ်းကအရိုက်ခတ်ဆုံးသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမကရွှေမင်းပါ။ဒီတပတ်ရဲ့အရိုက်ခတ်ဆုံးသတင်းတွေကတော့ရုရှားယူကရိန်းစစ်ပွဲမှာရုရှားကိုနိုင်ခွင့်မပေးဘူးလို့အမေရိကန်သမ္မတဂျိုဘိုင်တန်ကပြောပါတယ်။ထိုင်းရိုးရာတကြံကိုကမ္ဘာအမွေအနှစ်အဖြစ် UNESCO ကသတ်မှတ်လိုက်ပါတယ်။ထိုင်းမဂ္ဂဇင်းရဲ့တနှစ်တာအကောင်ဆုံးအားကစားသမားဆုကို Maxi ကရရှိခဲ့ပါတယ်။ကလေးမွေးဖွားနှုံးကြဆင်းမှုကိုဖြေရှင်းဖို့မြောက်ကိုရီးယားကောင်ဆောင်ကတောင်းဆိုလိုက်ပါတယ်။ဒါရီကိုတင်ဆက်ပေးသွားပါမယ်ရှင်။ယူကရိန်းရုရှားစစ်ပွဲမှာအမေရိကန်အနေနဲ့ရုရှားကိုအနိုင်ရခွင့်မပေးနိုင်ဘူးလို့အမေရိကန်သမ္မတဂျိုဘိုင်တန်ကဒီဇင်ဘာလ6ရက်မှာပြောကြားလိုက်ပါတယ်။အမေရိကန်ကယူကရိန်းအတွက်စစ်ရေးအကူအညီသစ်တွေထပ်ပေးဖို့ပြင်ဆင်နေပြီးဒီစစ်ပွဲမှာရုရှားသာနိုင်သွားခဲ့ရင်နေတိုးမဟာမိတ်တွေကိုတိုက်ခိုက်ဖို့သူတို့အခွင့်အရေးရသွားလိမ့်မယ်လို့လဲဖိုင်တန်ကဆိုခဲ့တာပါ။ယူကရိန်းအတွက်အကူအညီဒေါ်လာ185သန်းထပ်မံပေးအပ်ဖို့အမေရိကန်ကစီစဉ်နေချိန်မှာပဲဖိုင်တန်ကကွန်ဂရက်လွှတ်တော်မှာအခုလိုပြောဆိုခဲ့တာပါ။အိမ်ပြတော်ကလည်းရုရှားကျူးကျော်စစ်ကိုတွန်းလှန်နေတဲ့ယူကရိန်းကိုကူညီဖို့အမေရိကန်မှာအချိန်နဲ့ငွေကြေးမကျန်တော့ဘူးလို့အခုသတင်းပတ်အတွင်းကပဲသတိပေးခဲ့ပါတယ်။မက္ကဆီကိုနဲ့နယ်နိမိတ်လုံခြုံရေးကိစ္စကလည်းယူကရိန်းနဲ့အစ္စရေးလရဲ့ငွေကြေးထောက်ပံ့မှုဆိုင်ရာစစ်ဆင်ညှိနှိုင်းမှုမှာအဓိကပြဿနာဖြစ်နေပါတယ်ရှင်။ဧပြီလရောက်တိုင်းနှစ်စဉ်ကျပလေးရှိတဲ့ဆွန်ခရန်ထိုင်းရိုးရာတကြံကိုကမ္ဘာယဉ်ကျေးမှုအမွေအနှစ်တစ်ခုဖြစ်သတ်မှတ်တယ်လို့ UNESCO ကဒီဇင်ဘာလ6ရက်မှာထုတ်ပြန်ကြေညာခဲ့ပါတယ်။ဒီဇင်ဘာလ4ရက်ကနေ9ရက်နေ့အထိဘော့ဆွာနာနိုင်ငံမှာကျင်းပခဲ့တဲ့18ကြိမ်မြောက် UNESCO အစည်းအဝေးမှာကြေညာလိုက်တာဖြစ်ပါတယ်။ထိုင်းရိုးရာတကြံကိုထိုင်းနှစ်တကူပွဲတော်နဲ့အတူဖျားရည်တက်ပေတာ၊တန်ငါတော်တွေနဲ့လူကြီးမိဘတွေကိုပူဇော်ကြတော့တာ၊တုံးနဲ့တူချက်ကြီးရင်းနှီးစွာရေကစားတာ၊စတဲ့ဒလိထုံတန်းဆင်လာတွေနဲ့အညီကျင်းပလေးရှိတာပါ။ဆွန်ခရန်ကို UNESCO ကကမ္ဘာအမွေအနှစ်အဖြစ်သတ်မှတ်ပြီးနောက်ပိုင်းမှာထိုင်းဝန်ကြီးချုပ်စောထားထဝီဆင်ကကမ္ဘာလက်ခရီးသွားတွေအနေနဲ့ထိုင်းရိုးရာတကြံပွဲကိုလာရောက်ပါဝင်ဆင်နွှဲကြဖို့လဲဖိတ်ခေါ်လိုက်ပါတယ်။ထိုင်းနိုင်ငံအနေနဲ့2018ခုနှစ်မှာထိုင်းရိုးရာခွန်ဘလူးအကောင်2019ခုနှစ်မှာရိုးရာအနှိပ်ပညာ2021ခုနှစ်မှာနိုရာနှစ်သမီးနှစ်သားအကစတာတွေအတွက်လဲ UNESCO ရဲ့ကမ္ဘာယဉ်ကျေးမှုအမွေအနှစ်ဖြစ်အတိအမှတ်ပြုခံခဲ့ရပါတယ်ရှင်။ကမ္ဘာကျော်ထိုင်းမဂ္ဂဇင်းရဲ့တစ်နှစ်တာအကောင်ဆုံးအားကစားသမားဆုကိုအာဂျင်တီးနားနဲ့အင်တာမိုင်ယာမီအသင်းတိုက်ဆက်မှုလီယိုနယ်မက်ဆီကရရှိသွားပါတယ်။မက်ဆီဟာပြီးခဲ့တဲ့နှစ်ကအာဂျင်တီးနားအသင်းကိုကမ္ဘာဖလားရအောင်အထူးကစွန့်ဆောင်ပေးနိုင်ခဲ့သူဖြစ်ပြီးအင်တာမိုင်ယာမီအသင်းမှာလည်း14ပွဲမှာ12ဂိုးသွင်းယူနိုင်ခဲ့တယ်လို့အသင်းကိုလည်းလိကရှုံထွက်ဖလားတစ်လုံးရအောင်စွန့်ဆောင်နိုင်ခဲ့ပါတယ်။အသက်36နှစ်အရွယ်ရှိပြီးဖြစ်တဲ့မက်ဆီဟာပြင်သစ်ဘောလုံးမဂ္ဂဇင်းကချီးမြှင့်တဲ့ဘလွန်ဒီအော်ကမ္ဘာအကောင်ဆုံးဘောလုံးသမားဆုကိုလည်းလက်ခံရရှိခဲ့တာပါ။ထိုင်းမဂ္ဂဇင်းရဲ့ထုတ်ပြန်ချက်မှာတော့မက္ဆီဟာမဖြစ်နိုင်တဲ့အရာတွေကိုလှုပ်ပြနိုင်ခဲ့ပြီးအမေရိကန်နိုင်ငံကိုဘောလုံးနိုင်ငံတစ်ခုအဖြစ်ပြောင်းလဲပေးနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်ရှင်။မြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အန်ကနိုင်ငံအတွင်းကလေးမွေးဖွားနှုံးကြဆင်းလာတာကိုဖြေရှင်းနိုင်ရေးကြိုးပမ်းကြဖို့တောင်းဆိုခဲ့တယ်လို့နိုင်ငံပိုင်းမီဒီယာ KCNA ကဒီဇင်ဘာလ4ရက်နေ့မှာကြေညာခဲ့ပါတယ်။မြောက်ကိုရီးယားမြို့တော်ပျုံယမ်းမှာမိခင်တွေအတွက်ကျင်းပတဲ့အခမ်းအနားတစ်ခုကျင်းပခဲ့ပြီးကလေးမွေးဖွားနှုံးကြဆင်းနေတာကနေကာကွယ်ဖို့နဲ့ကောင်းမွန်တဲ့ကလေးထင်းဝန်ဆောင်မှုတွေပေးနိုင်ရဲ့ပေါ်အာရုံစိုက်ကြဖို့ပြောဆိုခဲ့တာပါကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့ကလည်း2023ခုနှစ်အထိမြောက်ကိုရီးယားနိုင်ငံမှာအမျိုးသမီးတအူဟာကလေးတတသမ8ဦးမွေးဖွားနိုင်တယ်လို့ခန့်မှန်းထားပါတယ်ကလေးမွေးနှုံးကြဆင်းနေတဲ့အိန္ဒိယနိုင်ငံတချို့ထက်မြောက်ကိုရီးယားမှာမွေးဖွားနှုံးပိုမြင့်နေတယ်လို့ရိုက်တာသတင်းဌာနကထုတ်ပြန်ထားပါတယ်ရှင်။တောင်လွေခတ်သတင်းဌာနရဲ့တပတ်အတွင်းကမ္ဘာတစ်ဝှမ်းကရိုက်ခတ်ဆုံးသတင်းတွေကိုထုတ်နှုတ်တင်ဆက်ပေးသွားခဲ့တာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးရန်ကျေးအမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်။